လယ်သမုဒ္ဒရာရဲ့မိုင်ပေါင်း၅သိန်းပတ်လည်ကျယ်ဝန်းလှတဲ့ဘာမြူဒါဒရီဂန်ဟာဆိုရင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကသင်္ဘောလေယာဉ်ပျောက်ဆုံးမှုတွေကြောင့်တိမ်မင်းတကားဝအဖြစ်နာမည်ဆိုးနဲ့ကြော်ကြားလာခဲ့ပါတယ်။မကြာခဏအထူးဆန်းစွာပျောက်ဆုံးသွားခဲ့ရတဲ့သင်္ဘောတွေလေယာဉ်တွေရဲ့ဖြစ်ရပ်တွေကိုကြည့်မယ်ဆိုရင်ထူးခြားဆန်းကျယ်တဲ့ဘာမြူဒါဒရီဂန်ရဲ့အစွဲငင်အားကြောင့်လားဆိုပြီးတော့လည်းသိပ္ပံပညာရှင်များကအမျိုးမျိုးအဖြေရှာခဲ့ကြပါတယ်။ဒါကြောင့်လည်းဘာမြူဒါဒရီဂန်နယ်မြေဟာကမ္ဘာထူးခြားဆန်းကျယ်မှုတွေပြည့်နှက်နေတဲ့နယ်မြေအဖြစ်ကမ္ဘာတဝန်းကလူအများစုကလက်ခံထားကြတာပါ။ဒါပေမဲ့ဘာမြူဒါဒရီဂန်နယ်မြေလိုပဲကျွန်တော်တို့နေထိုင်တဲ့ကမ္ဘာမြေရဲ့တခြားနေရာဒေသတွေမှာလည်းထူးခြားဆန်းကျယ်တဲ့ဖြစ်ရပ်တွေဖြစ်ပွားလျက်ရှိပြီးတော့ဘာမြူဒါဒရီဂန်ထက်ကိုပိုပြီးအန္တရာယ်များတဲ့နယ်မြေတွေလို့လည်းပြောလို့ရပါတယ်။ဒီတော့ဘာမြူဒါဒရီဂန်နယ်မြေထက်ကိုပိုပြီးထူးခြားဆန်းကျယ်မှုတွေဖြစ်ပွားလျက်ရှိတဲ့နေရာဒေသများကိုတင်ဆက်ပေးတော့မှာမလို့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါစီမျှော်ကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်။Superstition Mountains Arizona ပြည်နယ် Phoenix မြို့အနီးမှာရှိတဲ့ Superstition Mountains ရဲ့သမိုင်းကျောင်းတွေဟာတရက်ကိုထူးဆန်းနဲ့နယ်လှပါတယ်။ဒီတောင်ကိုရောက်သွားတဲ့သူတိုင်းဟာပြန်လည်းမရှိတော့ပါဘူး။ Superstition Mountains ကိုရောက်တာနဲ့ထူးဆန်းတဲ့သတ္တဝါများကိုတွေ့ရတတ်ပြီးကြောက်စရာကောင်းတဲ့ All Hit ညီညူတန်တွေနဲ့အတူအတန်ပေါင်းစုံပြီး6လှန့်ခံရလိမ့်ရှိပါတယ်။ဒီလိုထူးဆန်းတဲ့ဖြစ်ရပ်တွေဖြစ်ပွားလျက်ရှိတဲ့ Superstition Mountains တဲကိုရောက်သွားတဲ့သူတိုင်းဟာထူးဆန်းစွာပျောက်ဆုံးသွားလိမ့်ရှိတယ်လို့လည်းသိရပါတယ်။ Lost Touchman လို့ခေါ်တဲ့လျှို့ဝှက်တဲ့အတွင်းတစ်ခုကလည်း Superstition Mountains နောက်ွယ်မှာတည်ရှိနေတတ်ပြီးတံမိုးကြီးမားတဲ့ရွှေတွင်းလို့လည်းဆိုပါရယ်ဒီရွှေတွင်းကိုတွေ့တဲ့သူတိုင်းဟာထူးဆန်းစွာပျောက်ဆုံးသွားလိမ့်ရှိတာကလည်းထူးခြားတဲ့ဖြစ်ရပ်တစ်ခုပါပဲလွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းက Superstition Mountains မှာနေထိုင်သွားခဲ့ကြတဲ့လူမျိုးစုတစုရဲ့ဝိညာဉ်တွေဟာသူတို့ရဲ့ရွှေတွင်းကိုကာကွယ်စောင့်ရှောက်ဖို့အတွက်တောင်ရဲ့အနာမလာနိုင်အောင်လူတွေကို၆လှန့်နေတာဖြစ်တယ်လို့လည်းပြောစမှတ်ပြုကြပါတယ်။နောက်ပြီး Superstition Mountains ရောက်တဲ့သူတချို့ဟာထူးဆန်းစွာတည်ဆုံသွားလိမ့်ရှိတာကြောင့်ဒီလိုတုံ့လှုပ်ချောက်ချားပွဲဖြစ်ရတွေဖြစ်ပွားနေလို့လူသားတွေအတွက်အန္တရာယ်အရှိဆုံးနယ်မြေတစ်ခုဖြစ်လာခဲ့ပါတယ်။ Horimata အလွန်မဆောက်ကြီးထိတ်ကပြားနေတဲ့တောင်ကျောက်ဆောင်ကြီးကိုတော့တောင်အမေရိကမှာမြင်တွေ့ရမှာပါ။ Horima အမည်ရတဲ့ဒီတောင်ဟာလွန်ခဲ့တဲ့နှစ်သန်းပေါင်းများစွာကတည်းကတည်ရှိနေတာဖြစ်ပြီးကမ္ဘာပထဝီမြေစတင်ဖွဲ့စည်းကတည်းကရှိနေခဲ့တဲ့ရှေးအကျဆုံးတောင်အဖြစ်ဘူမိဗေဒပညာရှင်များရဲ့လေ့လာဆန်းစစ်ချက်တွေအရသိရပါတယ်။ Horima တောင်ကိုပျောက်ဆုံးနေတဲ့ကမ္ဘာမြေကြီးတစ်ခုအဖြစ်နဲ့လည်းတင်စားထားပါသေးတယ်။ကိုမိုင်ရှည်လျားပြီးပေ6000ကျော်မြင့်တဲ့ Horima တောင်ဤတစ်ဝိုက်မှာမကြာခဏဆိုသလိုထူးဆန်းတဲ့သတ္တဝါများနဲ့ဂျိုသားဆန်ဆန်သတ္တဝါများရှိနေတယ်လို့အယုံကြည်ရှိခဲ့ကြပြီးလွန်ခဲ့တဲ့နှစ်ပေါင်းသန်း200လောက်ကလေးကရှိခဲ့တဲ့ Pterodactyls သတ္တဝါမျိုးစိတ်ပြန်သန်းနေတာကိုလည်းတခါတရံမြင်တွေ့ရလိမ့်ရှိတယ်လို့သိရပါဗျ Pterodactyls သတ္တဝါမျိုးစိတ်ဟာမူးပေါ်ပြန်သန်းနိုင်တဲ့ဒိုင်နိုဆောအဖြစ်နဲ့လည်းရှင်းနှစ်ပေါင်းများစွာကလေးကတည်ရှိလာခဲ့တဲ့မျိုးစိတ်ပဲဖြစ်ပါတယ်ဒါကြောင့်လေဒီလိုရှေးကြတဲ့သတ္တဝါမျိုးစိတ်တွေကိုမကြာခဏတွေ့မြင်နေရတဲ့ Horima တောင်ကိုတော့လျှို့ဝှက်ဆန်းကျယ်တဲ့ကမ္ဘာရှေးအကျဆုံးတောင်အဖြစ်သတ်မှတ်ထားပါဗျ။နတ်ဆိုးပင်လယ်ဖိလစ်ပိုင်၊ကိုယ်နဲ့ဂျပန်ရေလက်ကြားမှာရှိတဲ့ Devil Sea လို့ခေါ်တဲ့ဒီနတ်ဆိုးပင်လယ်ဟာဘာမြူဒါထရီဂန်နယ်မြေလိုပဲသင်္ဘောများကိုထူးဆန်းစွာနစ်မြုပ်စေတဲ့နယ်မြေတစ်ခုပါပဲ။ဒါပေမဲ့ဘာမြူဒါထရီဂန်နယ်မြေထက်ပိုရှေးကြပြီးအန္တရာယ်ပိုများတဲ့နေရာလို့လည်းဆိုနိုင်ပါတယ်။လွန်ခဲ့တဲ့ BC 1000ဝန်းကျင်လောက်ကတရုတ်လူမျိုးများရဲ့ဒဏ္ဍာရီဆန်းဆန်းပုံပြင်တွေအရနတ်ဆိုးပင်လယ်မှာနစ်မြုပ်ပျောက်ဆုံးသွားခဲ့ရတဲ့လေသင်္ဘောတွေဟာရေအောက်မှာရှိနေတဲ့ပင်လယ်နဂါးရဲ့ဝါးမြူခြင်းကိုခံခဲ့ရတယ်လို့လည်းအယုံကြည်ရှိခဲ့ကြပါတယ်။ယနေ့ခေတ်မှာတော့ Devil Sea ဆိုတဲ့နတ်ဆိုးပင်လယ်ကိုနဂါထရီဂန်နယ်မြေလို့တင်စားခေါ်ဝေါ်ခဲ့ကြပါတယ်။1952ခုနှစ်ဝန်းကျင်လောက်ကဒီနဂါထရီဂန်နယ်မြေနဲ့ပတ်သက်ပြီးလေလာဆန်းစစ်ချက်ပြုလုပ်ဖို့ဂျပန်အစိုးရကနေပြီးတော့လူ31ယောက်ကိုစေလွှတ်လိုက်ပါတယ်။ဒါပေမဲ့ထူးဆန်းစွာနဲ့ပဲအလုံးပြောက်ဆုံးသွားခဲ့ရပြီးတော့နဂါထရီဂန်နယ်မြေဟာလည်းအန္တရာယ်များတဲ့လျှို့ဝှက်ဆန်းကျယ်နယ်မြေလေးတစ်ခုဖြစ်လာခဲ့ပါတယ်။ Kawaii Jamita မီတောင်ဆိုတာမျိုးကအန္တရာယ်များကြီးသားဆိုပေမဲ့အင်ဒိုနီးရှားမှာရှိတဲ့ကာဝါအီချန်မီတောင်ကတော့ကမ္ဘာအဆိုးဝါးဆုံးမီတောင်တစ်ရာတစ်ခုအပါဝင်ပဲဖြစ်ပါတယ်။ညဘက်မှာဆိုရင်ကြီးလင်းတောက်ပတဲ့ပြားလဲလက်ချော်ရီတွေဟာမျက်စိချိန်လောက်တဲ့အထိကိုလှရဲဆိုပေမဲ့ဒါတွေဟာလူတွေကိုသေစေနိုင်တဲ့အဆိပ်တွေပဲဖြစ်ပါတယ်။Sulfurous gas ကြောင့်ချော်ရီရီအပြာရောင်အဖြစ်ပြောင်းလဲနေပြီးမီးထောင်ဤတဝိုက်ကမိုင်းလုတ်သားများကိုတောင်အစိတ်သင့်စေပြီးတော့တည်စင်နိုင်လောက်တဲ့အထိအန္တရာယ်များတဲ့ဇုံတစ်ခုပါပဲ။
ခါဒရာရေကန်ဟာလည်းဒီချော်ရေတွေကြောင့်အဆိပ်သင့်သွားခဲ့ရပြီးအပြာရောင်ဖြစ်ပြောင်းလဲသွားခဲ့ရပါတယ်။ Sulfuric acid နဲ့ Hydrochloric acid တွေပျော်ဝင်နေတဲ့ဒီသဘာဝရေကန်လေးဟာလူသားတွေအတွက်အကျိုးမပြုတော့ဘဲအန္တရာယ်များတဲ့ထူးခြားဆန်းကျင်နေရာဖြစ်သတ်မှတ်ထားပါတယ်။ Neutron ရေကန်တန်ဇေးနီးယားနိုင်ငံမှာရှိတဲ့ပန်းရောင်တန်းနေတဲ့ရေကန်ကြီးဟာအသားစားရေကန်လို့လည်းပြောလို့ရပါတယ်။နီထရွန်ရေကန်ဟာအကျယ်အာဖြင့်9မိုင်ပတ်လည်ရှိပြီးတော့ဘာကြောင့်ဘာမျူရာထရီဂန်လိုမျိုးစမ်းကျင်မှုတွေဖြစ်ပျက်နေလဲဆိုတာကတော့ဒီရေကန်အနီးတစ်ဝိုက်ပြန်တန်းသွားလာတဲ့ငှက်များနဲ့တခြားသတ္တဝါများဟာရေကန်အတွင်းပြုတ်ကျတည်ဆုံးလေးရှိတဲ့ထူးခြားဖြစ်စဉ်ကြောင့်ပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကနီထရွန်ရေကန်ဟာရှေးအီဂျစ်လူမျိုးများရဲ့အလောင်းတွေမပုတ်မတိုးအောင်ဆေးစီမံတဲ့ရေကန်ဖြစ်ခဲ့ပြီးအခုခါမှာတော့တာယေတရိတ်ဆန်များပြုတ်ကျတည်ဆုံးရနေရဖြစ်လာခဲ့ပါတယ်။ဘာကြောင့်ဒီရေကန်အနားရောက်တာနဲ့ငှက်တွေပြုတ်ကျတည်ဆုံးရတာလဲဆိုတာကိုတော့ဘယ်သူမှတိကျသေးချာတဲ့အဖြေရှာမရသေးဘူးဆိုပေမဲ့ပန်းရောင်တန်းနေတဲ့နီထရွန်ရေကန်ဟာဘေကင်းဆိုဒါနဲ့ဆိုဒီယမ်ကာဗွန်နိတ်ပေါင်းစပ်နေတာဖြစ်ပြီးဒီလိုအဆိပ်ရှိတဲ့ရေအခိုးငွေ့ရိုက်ခြင်းကြောင့်ရေကန်ပေါ်မှာပြန်တန်းသွားလာတဲ့ငှက်တွေပြုတ်ကျတည်ဆုံးရတယ်လို့လည်းသိရပါဗျ။ဒါပေမဲ့လည်းဒီရေကန်ဟာအသားစားရေကန်အဖြစ်လူသိများပြီးထူးခြားဆန်းကျင်တဲ့ရေကန်အဖြစ်နဲ့လည်းကြော်ကြားလာခဲ့ပါဗျ။Huai Pachu Tittor Huai Pachu Tittor ကတော့ Romania နိုင်ငံမှာရှိတဲ့ Bermuda Dragon နဲ့မျိုးဖြစ်သတ်မှတ်ထားပါတယ်။ဘေးအရာတွေက Huai Pachu Tittor ကို Bermuda Dragon လို့အန္တရာယ်များတဲ့နေမျိုးဖြစ်နှိုင်းရှင်ခံထားရလဲဆိုတာကတော့လူပေါင်းတစ်ထောင်ကျော်ပျောက်ဆုံးသွားမှုကြောင့်ပဲဖြစ်ပါတယ်။သေဆုံးသွားတဲ့အလောင်းတွေကိုပြန်ရှာမရတဲ့အပြင်ဘယ်လိုကြောင့်ပျောက်ဆုံးသွားရတာလဲဆိုတာကိုလည်းမသိရှိရပါဘူး။နောက်ထပ်ထူးခြားတဲ့ဖြစ်စဉ်ကတော့ Tittor ထဲရောက်တာနဲ့လူတွေဟာထူးဆန်းစွာပြုမူလာတတ်ကြပြီးခေါင်းမူချင်းအော့အန်ချင်းအပြင်ဝိညာဉ်တစီများရဲ့အတန်များအဆက်မပြတ်ကြားရခြင်း၊ခြောက်လှန့်ခံရခြင်းစတဲ့သဘာဝလွန်ဖြစ်ရဲ့ဆန်းတွေကြောင့် Huai Pachu Tittor ဟာလည်းထူးခြားဆန်းကျင်မှုပြည့်နှက်နေတဲ့နယ်မြေတစ်ခုဖြစ်လာခဲ့ပါတယ်။